အလုံးမမြင်လာပါဒီနေ့ကဘုရားတော်ကဆုံးတော်ပါဘုရားရှင်ဘာလဲဘာလဲဒီနေ့ကျွန်တော်တတ်တာမှာဘုရားသခင်ပြင်ဆင်ပေးတဲ့အသက်အားဖြင့်အသက်ရှင်တဲ့နေ့ရက်ကာလတွေမှာကျွန်တော်မှတ်တတ်တယ်လှူဆောင်တဲ့ခါမှာကျွန်တော်တို့ခြေလမ်းလေးတွေမှားသွားတာရှိတယ်တွေးခေါ်လေးတွေမှားသွားတာရှိတယ်ကျွန်တော်အပြုတ်မှုလေးတွေမှားလာတယ်ရှိပါတယ်မှားတတ်ပါတယ်ဖတော်ညာလေဒီနေ့ကျွန်တော်ကူးပွဲတော်ဘုရားသခင်သည်ဂျေဇုကယူနာတော်ရှင်ဘုရားဖြစ်တဲ့အတိုင်းပဲကျွန်တော်မှားသွားတဲ့အခါမှာမှားတဲ့နေရာမှာဆက်ပြီးတော့မှရောယောင်ပြီးထိုင်နေတာမျိုးကိုဘုရားသခင်ကအလိုတော်ရှိတော်ဘုရားမဟုတ်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ကောင်းစီလိုသောဘုရားဖြစ်တဲ့အခါမှာကျွန်တော်တို့ရှိတဲ့နေရာကနေပြန်ပြီးတော့မှဆွဲထုတ်ဖို့အတွက်ဘုရားသခင်သည်ကျွန်တော်အသက်တာကိုပြုစုပေးဖို့အတွက်ပြန်လဲလမ်းပြပေးဖို့အတွက်အလိုရှိတော်ဘုရားဖြစ်ပါတယ်။ဒီကျွန်တော်ကျမ်းစာထဲမှာကြည့်တဲ့အခါမှာကျမ်းစာထဲမှာလည်းဘုရားသခင်ရဲ့လူမျိုးတော်လို့ပြောတဲ့ဣသီလလူမျိုးတွေဘုရားရှိခိုးမှားကြတယ်။ဘုရားကိုပုံကန်ကြတယ်။ဘုရားရှိခိုးနဲ့လမ်းလွဲကြတယ်။သို့တော်ညာလည်းဘုရားသခင်ကသူတို့ရှိတဲ့နေရာကနေသူတို့ရဲ့ဖြစ်တဲ့နေရာကနေဖြစ်တဲ့အတိုင်းထဲကနေအဲ့ဒီထဲကနေဘုရားသခင်ကတပန်းပြန်လဲဆွဲထုတ်ရဲဆိုတာကိုတွေ့ရတယ်။အဲ့ဒါကြောင့်ဒီနေ့ကျွန်တော်ဘာကြောင့်ကိုပြောချင်လဲဆိုလို့ရှိရင်ကျွန်တော်ကူးကွယ်တော်ဘုရားသခင်သည်လူရဲ့အားနည်းချက်လူရဲ့ချွတ်ယွင်းချက်လူရဲ့နော်မပြည့်စုံခြင်းတွေကိုတိတော်ဖျားဖြစ်တဲ့အတိုင်းပဲကျွန်တော်တို့ရဲ့မပြည့်စုံခြင်းအားနည်းခြင်းတွေထဲကနေပြန်လဲပြီးတော့မှထလာတဲ့အရာပြန်လဲ၍နော်ယုံထတဲ့အမှုရာကိုနှက်တတ်တော်ဖျားဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်ပါတယ်။နှစ်တွေအပြည့်ပြည့်နဲ့ပြောင်းလဲလာတယ်။ကာလတွေပြောင်းလဲလာတယ်။ကျွန်တော်ဖျားသခင်ရဲ့ရှိမောက်မှာဖျားသခင်နှက်တတ်တော်အသက်တာမျိုးနဲ့အသက်ရှင်ဖို့ကြိုးစားရင်းလဲကြရင်ကြိုးစားရင်းလဲကြရင်ဖြစ်ခဲ့တဲ့အချိန်ကာလတွေအများကြီးရှိပါလိမ့်မယ်။ကျွန်တော်တို့ကြိုးစားကြပါလိမ့်မယ်။ဒါပေမဲ့လည်းမကြိုးစားနိုင်ဘူးပြန်ပြီးတော့မှလဲသွားတယ်။အချိန်ချင်းခါခါဖြစ်နေတဲ့ကာလတွေကိုဖြတ်ကျော်ပြီးတော့မှဒီနေ့အသက်သောအသက်တာနဲ့အသက်ရှင်ဖို့စက္ကကြရဲဆူတောင်းကြရဲဒါပေမဲ့လည်းကျွန်တော်တို့ဖြစ်မလာနိုင်သေးတဲ့ကာလတွေရှိပါတယ်။ဒီနေ့ကျွန်တော်ခွန်အားပေးချင်တာကဘာလဲဆိုအားမငယ်ပါနဲ့။ဖရာသခင်ကြီးညီသက်ချင်းနဲ့ကျွန်တော်သက်တာကိုပို့ဆောင်ပြီးတော့မှကောင်းမွန်သောအရာမှာနေရာပေးချင်သောဖရာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောကြချင်ပါတယ်။ကျမ်းစာတစ်ပုဒ်အားဖြင့်ကျွန်တော်ဆက်ပြီးချင်ပါတယ်။ဣရှာနဂတိကျမ်းအခန်းကြီး59ဖြစ်တယ်။အခန်းငယ်73ရဲ့ဒုတိယပိုင်းလေးကိုကျွန်တော်ဖတ်ချင်တယ်။ဘာပြောလဲဆိုလို့ရှင်ငါ့ကိုကူးစားတော်သူမူကားပြည်တော်ကိုပိုင်၍ငါ၏တန်ရှင်သောတောင်ကိုအမွေခံရလိမ့်မည်။ငါ့ကိုကူးစားတော်သူမူကားလို့ပြောတာ။ဖခင်ကိုကူးစားတော်သူ။ဆိုတော့ဇာပြောလဲဆိုလို့ရှင်ပြည်တော်ကိုပိုင်၍ဖျားသခင်ပြင်ဆင်ပေးသောပြီတော့ကိုအပိုင်စားပြီးတော့မှာတဲ့ငါဤအတန်ရှင်သောတောင်ကိုအမွေခံရလိမ့်မယ်ဆိုတော့ဒီကျမ်းစာကိုဘာကြောင့်ပြောသလဲဆိုလို့ရှင်အပေါ်ပိုင်းကိုကျွန်တော်မဖတ်ဖဲနဲ့ထားခဲ့တာရှိတယ်ခဏချင်းမှကျွန်တော်ဆက်ပြောမယ်ဆိုတော့ဖျားကသူ့ကိုကူးစားတဲ့သူဆိုတော့ကူးစားတဲ့သူလို့ပြောတဲ့အခါမှာကျွန်တော်မျက်စိထဲမှာဘာပြင်းမြင်လဲဆိုတော့ဖျားနဲ့အမြဲတမ်းနှစ်ပန်းလုံးပြီးတော့မှဖျားကိုပေါ့မွေလို့တော့သူတို့ကျွန်တော်မြင်ကြတယ်ဆိုတော့အဲ့လိုမျိုးဖြစ်နိုင်ရင်တော့အကောင်းဆုံးပေါ့ဒါပေမဲ့လူဖြစ်တဲ့အခါမှာလူရဲ့ဇာတိကိုကျွန်တော်တို့မနိုင်သေးတဲ့အခါမှာဖျားကိုဖတ်တွယ်လိုက်လောကဘက်ကိုပြန်လဲလိုက်ဆိုပြီးတော့လုံးလည်ချပတ်လည်နေတဲ့အသက်တာတွေအများကြီးရှိတာဖြစ်တယ်။ဒီမှာကျမ်းစာမှာပြောတဲ့သူကိုကြည့်တဲ့အခါမှာသူဒီလဲเนาะကျွန်တော်ထင်ထားသလိုမျိုးပဲဖျားကိုငါ့ကိုကူးစားတော်သူလို့ပြောတဲ့ဖျားကိုကူးစားတော်သူတယောက်ရဲ့လက္ခဏာနဲ့ပြေဝစုံလင်ပြီးတော့မှအပြစ်မှုကင်းရှင်းတော်သူမဟုတ်ဘူးဆိုတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါကကျွန်တော်တို့အတွက်ခွန်အားယူစရာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလဲကြတော့သူအားနေတော့သူဖြစ်ပေမဲ့လည်းဘုရားကိုကူးစားတော့သူအဖြစ်အသက်တာကိုပြင်ဆင်မယ်ဆိုရင်ဘုရားသခင်ဒီပြီးတော်ကိုအမွေခံတော့ခွင့်နဲ့ဘုရားသခင်ရဲ့တန်ရှင်သောတောင်ကိုအပိုင်ရတော့ခွင့်ကိုဘုရားကကျွန်တော်တို့တတ်တာကိုပြီးနိုင်လာဖြစ်တယ်ဆိုတော့ကိုပြောချင်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဘာကြောင့်ကိုကြည့်ချင်လဲဆိုရင်ဟေရှာအခန်းကြီး59အခန်းလုံးကိုကျွန်တော်ကြည့်ချင်တယ်ဆိုတော့အများကြီးကိုကျွန်တော်မပြောတော့ဘဲနဲ့အဓိကအကြောင်းကိုကျွန်တော်ဖတ်ချင်တယ်ဟေရှာ59အခန်းငယ်ငါကနေစက်တစ်ကိုကျွန်တော်ဖတ်ချင်တယ်။စိမ့်သောတစ်ပင်ရှိသည်မြောက်အောက်မှာရုတ်တုစင်းတို့၌တက်မှတ်သောသူ၊ခြိုင်ထဲမှာကြောက်ဆောင်အောက်မှာတငယ်ကိုတက်တော်သူမဟုတ်တော့ခြိုင်ထဲမှာချောသောကြောက်ကဲတို့တွင်တင်းဓာတင်းတာရှိ၏ထို့သောအရာတို့သည်တင်းအမွေဖြစ်ကြ၏ထို့သောအရာရှိမှတွန်းလောင်းရာပူဇော်တကာနှင့်ဘောစင်ပူဇော်တကာကိုပြုကြပြုတတ်၏ထို့မှုတို့ကိုငါနှင့်တတ်တလောမြင့်လာသောတောင်ကြီးပေါ်မှာပင်းကတင်ကိုထားပြီးလင်ထိုအရက်တို့တက်၍ရစ်ပူစော်တက်ဤပင်းအောက်မေ့စရာတက်တီကိုတကားနှင့်တိုင်နောက်မှထားပြီးငါမတပါအခြားသောသူအားအဝိတ်ကိုချွတ်၍အိယာပေါ်တို့တက်လေပြီးမိမိကရင်ကိုကျယ်စေ၍သူနှင့်အတူဝင်းရံပြီးဝန်ခံပြီး
တို့ကဒင်းကိုလည်းတက်မှတ်၍နေရာအရက်ကိုရှာလိုက်ပြီ။စီမွေးပါလျက်ရှင်ပြန်ထံသို့သွားပြီးအနတ်သားမျိုးကိုသုံးပြီးသုံးပြီးတမန်တို့ကိုဝေးသောအရက်သို့ဆင်လို့ရမရနိုင်ငံတိုင်းအောင်မိမိကိုမိမိနှိမ့်ချပြီးဝေးစွာခီးသွား၍ပင်ပန်းတော်လဲစိတ်မပြတ်ကြိုးစား၍အသက်လွတ်သောကြောင့်အာရော့ခြင်းမရှိတော့ကျမ်းစာကပြောတာ။ဆိုတော့ဣသလန်လူမျိုးတွေရဲ့ပြင်းမာခြင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောထားတယ်။ဆိုတော့ဒါကအနက်ဖွင့်မယ်ဆိုတော့အများကြီးရှိလိမ့်မယ်။နက်နေစွာနဲ့ကျွန်တော်တို့အနက်ဖွင့်ကြလိမ့်မယ်။ဒါပေမဲ့ကျွန်တော်ကရိုးရိုးရှင်းရှင်းလေးပဲဒီအရာလေးကိုပြောချင်ပါတယ်။ဆိုတော့ဣသလန်လူမျိုးတွေရဲ့ဖျားသခင်ကိုပြင်းမာခြင်းအပြစ်နဲ့ပတ်သက်တဲ့အရာတွေကိုပြောထားတယ်။ဘာကိုတွေ့ရလဲဆိုတော့သူတို့တွေယုတ်တုစင်းသူတွေကိုလုပ်ကြတယ်။ဖျားနဲ့ဆိုင်တဲ့အရာကိုဦးစားပေးဖို့တဲ့ယုတ်တုစင်းတွေကိုလုပ်တယ်။ဒီနေ့ကျွန်တော်တို့အသက်တာမှာလည်းဖျားကိုဦးစားပေးဖို့တဲ့ကျွန်တော်တို့ယုတ်တုတွေကိုဦးစားပေးကြတယ်။ Idolatry ယုတ်တုကိုကိုယ်ကျင်းလို့ပြောတဲ့ခါမှာကျွန်တော်ယုတ်တုရှိမှသွားပြီးဦးချနေတဲ့အရာအပြင်ကျွန်တော်တို့ဒီဖျားတဲ့ဦးစားပေးပြီးတော့မှနော်ဖျားတဲ့ဦးစားပေးပြီးအရေးပေးသောအရာတွေကျွန်တော်ယုတ်တုဖြစ်တယ်လို့ကျမ်းစာကပြောတယ်။ကိုလိုသဲထဲမှာကြည့်တဲ့အခါမှာနော်ကိုလိုသဲထဲမှာကျွန်တော်တို့ဘယ်လိုပြောထားလဲဆိုလို့ရှိရင်လောဘလွန်ကျူးခြင်းတည်းဟူသောယုတ်တုကိုယ်ကိုယ်ကျွန်တော်ပြောထားတယ်။ဒီလောဘရှိသောသူအားလုံးကယုတ်တုရှိသောသူဖြစ်တယ်လို့ပြောလို့ရတယ်။ဒါကျွန်တော်တို့လောဘရှိလို့ပဲလောဘရှိလို့ပဲကျွန်တော်တို့မျိုးမျိုးသောအခြေအနေထဲမှာကြိုးစားနေကြတာလို့ကျွန်တော်ပြောလို့ရတယ်။လောဘလို့ပြောတဲ့အခါမှာအများသောအမြင်ကျွန်တော်တို့ကငွေကိုပြင်းပြင်းတယ်လောဘလွန်ကျူးခြင်းလို့ပြောတဲ့အခါမှာငွေကိုပြင်းပြင်းနဲ့ငွေကိုရှာတယ်ငွေကိုတဲကြီးမဲကြီးရှာသူတွေကလောဘရှိတယ်လို့ကျွန်တော်တို့နားလည်ကြတယ်။တကယ်တော့လောဘလို့ပြောတဲ့အခါမှာတတ်မှတ်ခြင်းဖြစ်တယ်။ငွေကိုမတတ်မှတ်ပေမဲ့တခြားသောအရာကိုတတ်မှတ်နေတယ်ဆိုရင်လည်းအဲ့ဒါကကျွန်တော်တို့လောဘလွန်ကျူးခြင်းဖြစ်ပါတယ်။ယုတ်တုကိုကွယ်ခြင်းသဘောကိုတည့်အောင်လာဖြစ်တယ်။ကျွန်တော်တို့ရဲ့တတ်မှတ်သောစိတ်ကဘယ်နေရာမှာရှိတယ်လဲ။ရှိတဲ့နေရာဒီကျွန်တော်တို့ရဲ့ယုတ်တုဖြစ်တယ်။ကျွန်တော်တို့ရဲ့လောဘလွန်ကျူးသောနေရာဒီကျွန်တော်တို့ယုတ်တုရှိသောနေရာဖြစ်တယ်။တချို့ကငွေကြီးဘလောက်အမှုမထားဘူးစိတ်ချမ်းသာဖို့ပဲအဓိကထားတဲ့ကမှာစိတ်ရဲ့စေရာเนาะစိတ်ထဲမှာဆန္ဒရှိတဲ့အတိုင်းအသက်ရှင်ကြတယ်အပျော်ပါလိုက်စားကြတယ်အဲယောက်ျားတွေကြတော့မိန်းမလိုက်စားတယ်ဗောနမိန်းမတွေကြတော့ယောက်ျားကိုလိုက်စားကြတယ်ဆိုတော့အဲ့ဒီကိစ္စမျိုးတွေမှာကျွန်တော်တို့ဟိုကျင်လည်လာတဲ့ခါမှာဘာဖြစ်လာလဲဆိုရင်မသိမသာအဲ့ဒီအရာဒီကျွန်တော်တို့ရဲ့ယုတ်တုဖြစ်လာတယ်အဲ့ဒီအရာကိုကျွန်တော်တို့ဟိုမမြည်ဆမ်းရရင်အဲ့ဒီအရာကိုမလုပ်ရရင်နေသာတိုင်းသာမရှိတော့ဘူးဆိုရင်အရာကကျွန်တော်တို့ရဲ့ယုတ်တုဖြစ်လာတယ်လောဘပဲကျွန်တော်တို့ရရမဲ့ရှိရမဲ့အရာတက်ကြော်လွန်ပြီးတော့မှလိုချင်တဲ့အရာလုံးပြီးလောဘဖြစ်တယ်တချို့တွေဆိုလို့ရှိရင်ခုမှမိသားစုရှိပြီးသားဖြစ်ပါတယ်เนาะအိမ်ထောင်ရှိပြီးသားဖြစ်ပေမဲ့လည်းမတင်းနေနိုင်မဲနဲ့တခြားသောသူတွေနဲ့ရှုပ်ပွေတာမျိုးတခြားသောနေရာမှာကျွန်တော်တို့ရည်စားထားတာမျိုးအမို့ကျွန်တော်တို့တခြားသောအငယ်အမြောင်တွေထားတာမျိုးဒါတွေကစံစာအားဖြင့်ကြည့်မယ်ဆိုရင်မတရားသောမေထုံဖြစ်သလိုဘာနဲ့ကျွန်တော်တို့ပြောလို့ရဆိုလောဘလွန်ကျူးသောဖြစ်တယ်အဲ့ဒီကိစ္စမှာလောဘကြီးနေတာမျိုးပေါ့နော်။ဆိုတော့အဲ့ဒီအရာကလည်းကျွန်တော်ယုတ်တုဖြစ်တယ်။ကျမ်းစာမှာယေရှုမှာပြောတဲ့အတိုင်းပဲဣသလေလူမျိုးတွေကယုတ်တုနဲ့မာယွန်းကြတယ်။ယုတ်တုစစ်တူအဖြစ်ဖျားနေမှာအစားထိုးကြတယ်။အဲ့ဒီအပြစ်ကိုဖျားကမုန်းတယ်လို့ပြောတယ်။ဒီကျွန်တော်တို့ယုတ်တုတွေရှိပါတယ်။ခုနကျွန်တော်ပြောသလိုပဲငွေကြီးကကျွန်တော်ယုတ်တုဖြစ်နေတယ်လို့တခြားသောကိစ္စတွေကကျွန်တော်ယုတ်တုဖြစ်နေတယ်။ကိုယ်စိတ်ချမ်းသာဖို့အတွက်ကိုယ့်ရဲ့စိတ်ထဲမှာပျော်ရွှင်ဖို့အတွက်ကျွန်တော်တို့ဦးစားပေးပြီးတော့မှကျွန်တော်တတ်မှတ်နေတဲ့အရာတွေကကျွန်တော်တို့ရဲ့ယုတ်တုဖြစ်တယ်။ဒီမှာကျမ်းစာမှာပြောတယ်နော်ယုတ်တုစင်တုတွေတဲ့ဂျိုင်းအောက်မှာထားပြီးတော့မှပူဇော်ကြတယ်လို့ပြောထားတယ်။ဆိုတော့ဖယားကိုပဲယုတ်ပူဇော်ဖို့ဖြစ်ပေမဲ့လည်းကျွန်တော်တို့အသက်တာမှာဖယားမဟုတ်တဲ့အရာတွေကိုကျွန်တော်ပူဇော်ကြတယ်။ဆိုလိုတာကကျွန်တော်တို့ရှာထားတဲ့အရာကိုငွေကုန်ကြေးကျခံလိုက်တယ်အဲ့ဒီနေရာပေါ်မှာ။ဖယားအတွက်ကျွန်တော်တို့ပေးလူခြင်းတဲ့ဖယားအတွက်ပါဝင်ခြင်းတဲ့ဖယားအတွက်စိုက်ထုတ်ခြင်းတဲ့ကျွန်တော်တို့တွေကမူရစေဝါလာကျွန်တော်အာဆီယံစသဖြင့်ကျွန်တော်တို့တောက်စားလိုက်တဲ့အရာပေါ်မှာငွေကြုံငွေကုန်ကြေးကျဘလောက်ပဲဖြစ်နေပါစေကြည်ချင်းတဲ့နဲ့ကြီးပြီးရတယ်။နော်တရက်ကိုကျွန်တော်လောက်အားခနော်ဘတ်300လောက်ရတယ်ဆိုတော့မှကျွန်တော်တစ်ခါရှူစားတစ်ခါတောက်စရာ300လောက်ပြီးဖို့ကလက်ကမနေဘူးဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှင်ကျွန်တော်တို့ရဲ့ပူဇော်ခြင်းကအဲ့ဒီမှာရောက်သွားတာဖြစ်တယ်။ဆိုတော့ဘယ်နေရာမှာကျွန်တော်တို့ကလက်ကမနေဘူးလဲ။အစားအသောက်နေရာမှာလက်မနေရင်အစားအသောက်တွေကျွန်တော်တို့ရဲ့ပူဇော်တက္ကာဖြစ်နေလိမ့်မယ်။ရှူတွေကအဝတ်အစားအသစ်တွေဝေးရတာဂျင်းနဲ့တယ်အဲ့ဒီဗီဒီယိုထဲမှာဝက်စားတွေအများကြီးရှိပေမဲ့လည်းဝက်စားတွေကိုဝစ်ချင်တယ်။ဘာပေါ်ပေါ်ကင်ချင်တာမျိုးဘာပေါ်ပေါ်ကျွန်တော်ရှိချင်တာမျိုးဒါကကျွန်တော်တို့ယုတ်တုဖြစ်သွားတယ်။ဆိုအဲ့ဒီပုံမှာကျွန်တော်တို့ပူဇော်တက္ကာကိုပေးကြ။ကျမ်းစာမှာပြောတယ်နော်။မြင့်သောအရက်မှာတဲ့။နော်ကြောက်စရစ်တွေပုံကတော့ပူဇော်တက္ကာကိုပေးကြတယ်။ဖျားမဟုတ်တဲ့အရာတွေမှာပူဇော်တက္ကာပေးကြတယ်။ဒီနေ့ကျွန်တော်တို့တော့ပူဇော်တက္ကာပေးခြင်းလို့ပြောတဲ့အခါမှာဖျားနဲ့ဆိုင်သောအရာမှာကျွန်တော်တို့ပေးခြင်းတဲ့တခြားသောကိုယ်ခန္ဓာကိုယ်ကာယနဲ့ဆိုင်တဲ့အရာကိုယ်ကတတ်မှတ်ခြင်းအတွက်ကကျွန်တော်တို့အုံပြုသောအရာဒီကျွန်တော်တို့ပူဇော်တက္ကာဖြစ်ပါတယ်။ဒီဣသလေလူမျိုးတွေကိုဘုရားကကောင်းချီးပေးတယ်။
lampia pira, poor song pira, top man pira, chumi baby mele, through a puzo jindi, payam hodo a yapoma, through a jodune sani yapoma, to have room a puzo at the cargo to jalu chanaka piovale. Digani general at that time, male, payam hodo a yapoma, jerupuzo at the carico nila. No online shopping in him, a general tight a little lenu to room of where we are a kima, general puzo at the gadi, no? Payatra, pecan gentle, lunan gentle. Jaruye, sit ada bibu to it. Where chan at Yaboma? Where you like it, Yaboma? Eliboma, Jerome Puzo daga, beady there, so ye, Jerome Tadago Pian Sinji Mupi Barre. But would be a less supreme set or high and open at Jerome Padma Pabina Pibare? Babylon, think always the other they go, the garnet I know Matabi. No Payanes and Taddy go, the guard I know will come at Jerome, Mammy Guerma Tali, Payanes and Yakanami Tari. Surely Piano Labalo Burakama, no more lamesia, no more lame. The card I know my target gave a pit. Payane signed that they Uzama Bills were a deep pit. Nama the bar chado to go through a wicked chew your ear bottle. The lady, maybe gringo chase it, running won't come me. Throw gringo let them maybe near a yago shalibi. Payanga lue pidoma the chaya good damade. Paya the king would damn up in my paya the king of Puy Payamessa. Payana make the help Pemessa. The chado a ya, not in my pure kili da boma, damachin. ဒီရာဖြစ်နေပြီလို့ကြားစာကပြောပါတယ်ဒါကဣတိလာလိုမျိုးတွေအတ္တတာမှာလက်တွေ့ဖြစ်နေတဲ့အရာကိုပြောတယ်ဒီကျွန်တော်ယုံကြည်သူတွေအတ္တတာမှာလည်းဘယ်လိုလဲကျွန်တော်တို့ပျော်မွေ့ခြင်းဆိုတဲ့ကတင်เนาะပျော်မွေ့ခြင်းဆိုတဲ့နေရာမှာဖယားမှုတဲ့တခြားသောအရာတွေကိုကျွန်တော်တို့ကเนาะဧည့်ခံနေသလားအဲ့ဒီအရာပေါ်မှာကျွန်တော်ပျော်မွေ့ပြီးတော့မှအကျဉ်းနေသလားကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်အတ
မျိုးကိုလည်းသုံးပြီးတမန်တော်ကိုဝေးသောအရက်သို့ဆေးလို့ပြီးမန္တနိုင်ငံတိုင်းအောင်မိမိကိုယ်ကိုနှိမ့်ချပြီးဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှကိုယ့်ရဲ့ဘဝတဲကဘလောက်ဆွန့်လို့ရမလဲဆွန့်လို့ရတဲ့တတိရှိပါလေ။ဘယ်ရနဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးနော်။ဆက်ပြောနေတဲ့ဝေးစွာကြီးသွားရင်ပင်ပန်းတော်လဲစိတ်မပြတ်ကြိုးစား၍အသက်လွတ်သောကြောင့်အာရုံခြင်းမရှိ။အဲ့ဒီအရာတွေပင်ပန်းနေရတာကိုကျဉ်းနေတာမျိုး။နော်ဖယားနဲ့ဆိုင်တဲ့အရာမဟုတ်ဘဲနဲ့ဖယားနဲ့မဆိုင်သောကိစ္စအတွက်ကိုယ့်ရဲ့ဇာတိပဂရိနဲ့ဆိုင်တဲ့အသွေးသားတက်မှတ်ခြင်းအရာတွေပင်ပန်းနေရပြီမဲ့လေတဲ့ပင်ပန်းနေရပြီမောတယ်လို့မခံစားဘူးတဲ့ကျွန်တော်ကင်စားတင်ချင်းရှိရနော်မောတော့မောတာပေါ့ဒါပေမဲ့မမောဘူးဖျားအတွက်မဟုတ်ဘဲနဲ့ကျွန်တော်တို့တခြားသောအရာအတွက်တောက်လောင်နေတဲ့တခြားသောကိစ္စအတွက်ကျွန်တော်တို့မမောမပန်းနိုင်မဲနဲ့မကုံမခန်းနိုင်မဲနဲ့ရှာသမျှပြောင်းသွားလဲမမှုဘဲနဲ့ကျွန်တော်တို့ဆွဲလန်းတက်မှတ်နေတယ်ဆိုရင်ကျွန်တော်တို့ဒီဣတိလမျိုးတွေကဲတော့ဖြစ်တယ်ဆိုတော့ဒါ ਈ ကိုကျွန်တော်တို့ဘာပြောချင်လဲနှစ်ခေါင်းမှာကျွန်တော်ထားခဲ့ဖို့ဖြစ်ပါတယ်ထားခဲ့နိုင်ပြီဖြစ်စဉ်ထားခဲ့လို့မနိုင်သေးသည့်ဖြစ်စေကျွန်တော်ဆုံးဖြတ်ချက်ချဖို့လိုတာဖြစ်တယ်။ကျွန်တော်တို့ရဲ့ယုတ်တူတယ်ကျွန်တော်တို့ပူဇော်ပသခြင်းတွေကျွန်တော်တို့ရဲ့ပျော်မွေ့ခြင်းတွေကျွန်တော်တို့ရဲ့တတ်မှတ်ခြင်းတွေဒါတွေအားလုံးကဖယားသခင်ရှေ့မှာဖယားကိုယ်ကိုဖန်ဆင်းသောဖယားသခင်ရဲ့စန့်ကျင်ဘက်ပြုသောအမှုများပေါ်မှာကျွန်တော်တို့ဒီသုံးစွဲနေတဲ့အကုံကြခံနေတဲ့ဦးစားပေးနေတဲ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ပျော်မွေ့နေတယ်ဆိုရင်ကျွန်တော်တတ်တာကိုပြန်ဆန်းစစ်ဖို့ဖြစ်ပါတယ်။ဖယားသခင်နှစ်သက်သောအမှုအရာကိစ္စမဟုတ်ဘူးဖြစ်တယ်ဆက်ပြီးတော့မှကျွန်တော်ဖတ်ချင်တယ်အခန်းကြီး59မှာပဲအခန်းငယ်14ကနေ16ကိုကျွန်တော်ဖတ်ချင်တယ်ထိုကမြေကိုဖို့ကြမြေကိုဖို့ကြလမ်းကိုပြင်ကြငါလူတို့ငါလူတို့ဤလမ်းကြီးလိုက်အစီတားမရှိစေနှင့်ဟုငါပြောဆို၏အကြောင်းမူကားအတန်ရှင်းခြင်းကိုနာမရှိတော်မူသောအနန္တကာလတည်ဟုသောဗုံမိတ်မှန်ဆန်တော်မူထသောအထွတ်မြတ်ဖြစ်တော်မူသောဖရာမိတ်တော်မူသည်ကငါသည်မြင့်မြတ်တန်ရှင်းသောအရ၌နေ၏စိတ်နှင်းချသောသူနှင့်နှလုံးချေကွဲသောသူတို့၏စိတ်ဝိညာဉ်ကိုတတအသက်ရှင်စေခြင်းကကြေကွဲနှင်းချသောစိတ်တော်ရှိသောသူတို့၌လည်းငါနေ၏ငါသည်အစင်မပြတ်တရားတွေ့မည်မဟုတ်အစင်မပြတ်အမျက်ထွက်မည်မဟုတ်ထို့သို့ဟုတ်လင်အသက်သည်ငါရှိမှပျောက်၍တဖန်ငါဖန်ဆင်းငါဖန်ဆင်းသောဝိညာဉ်သည်ပျက်စီးခြင်းသို့ရောက်လိမ့်မည်ဆိုတော့ဒါ၄ကိုကျွန်တော်ပြောနေလို့ဖခင်ကပြောတာနော်ဒီအရာတွေကိုပြောနေလို့တဲ့သူတို့ကအမြဲတမ်းစီရင်ဖို့တော့မဟုတ်ဘူးသူတို့ကိုသိစေခြင်းနဲ့သူတို့ကိုနောင်နှရစေခြင်းနဲ့သူတို့အတွက်လမ်းကိုအသစ်ပြင်ဆင်ပေးခြင်းနဲ့ဒီကနေ့ကျွန်တော်အသက်တာမှာလည်းမကောင်းမှန်းသိတယ်။ငါကျွန်တော်ဆရာကြီးထောက်ပြမှဆရာကြီးပြောပြမှသတိထားမိတဲ့ကိစ္စတွေမဟုတ်ဘူးဒါတွေကကျွန်တော်မကောင်းမှန်းလမ်းသိနေတယ်။ဟောသမားစိတ်ထဲမှာဖယားကစကားပြောပြီးတော့မှမကောင်းမှန်းသိလို့ကျွန်တော်မရှောင်နိုင်တဲ့ကိစ္စတွေများသောအားဖြင့်ဖြစ်တတ်တယ်။ဒီမှာကျမ်းစာပြောတယ်မြေကိုဖို့ပါတဲ့မြေကိုဖို့ပါ။ငါလူတို့အတွက်လမ်းကြီးမှအတားစီးမရှိစေဖို့အတွက်ပြုလုပ်ကြပါ။ဖယားကမိတ်ဆွေရဲ့မှားယွန်းသောလမ်းကနေပြန်လာဖို့အတွက်လန်းခင်းပေးပြီးတော့မှစောင့်နေခြင်းနဲ့ဖျားဖြစ်ပါတယ်အာမင်ဆိုတော့ဒီကျောင်းသက်တမ်းမှာဖ
พญาทิกิจารย์กูอเป็ดพอปะเลยอาคามาจารย์เราอาเนี่ยฉะกูพอปะจารย์เราอยู่เปลี่ยนมาเกษตรนี่กูเปลี่ยวได้คามาไอ้ที่แท้มาเป็ดท้าแม่พญาหมดกูจารย์เราไอ้แท้ก็นี่พญาก็ลั้นมันแท้กูลาบาพี่น้องตัวงาลั้นกูพูดท้าไปเลยเปลี่ยนเส้นท้าไปเลยดูจังซากะอะหลุเปล่ามาเลยตันชินจินอนามาชื่อเลยพญาเนี่ยพญาก็ตันชินมาตันชินเนี่ยกูพญาก็เปลี่ยนเลยขอซองไปจินน่ะนะมาเสร็จเปล่าท่าเลย เนาะนั่นเราจีกวยตัวตัวอีสี่วันเนี่ยแต่เช่นสิ่งเชิงอ่ะจีกวยนี่ชาติเราสิ่งที่บ่ชีตัวตัวนั่นเองกันเลยเนี่ยลูกอันเดียดคู่กับบ้านเราสวยไม่สวยนั่นเราหน้าเรามาแต่แกจีกวยวันนี้สวยเนี่ยสุดท้ายก็เอลี่ลูกมาเข้าตัวอยากบ่มาหน้าหน้าอยากไปออกมาจีกวยสวยเนี่ยพยายามสิ่งกูพยายามรับผิดพยายามก็มีกูพูดออกมาลาบูแบบเปลี่ยนเส้นปีท่าเรื่องดีหน้าหน้าเนี่ยพยายามเราตัวด้วยเปลี่ยนเส้นปีเรื่องนั้นเพียบไป ดีกันเลยจนเราตัดตามมาจนเราตัดตามมาจูซายจูซายเนี่ยพี่พี่เนี่ยวิ่งตัวอะไรดูดีสิมาทุเรศบ้าบุกุรอสุดที่มาเอาวิ่งกูปีตัวดูดีเลยสิเลยพยายามก็ไอ้ที่เราไม่รู้จะมาบุเนาะแต่แกไปวิ่งตัวมันตีวิสุพยานลาบ้าบลาวที่ชิลี่อะไรแล้วพี่เนี่ยว่าสิพยานกันดีไม่สวยพยานลาบ้าแล้วตัวมีกูพูดไปแล้วมาเปลี่ยนเส้นบีสามนี่ตัวพยายามพี่บาร์เลยจนเราจีกวยตัวนั้นลงมาเนี่ยพยานกันมาบ้าวิสุพยานมา พี่น้าไม่สวยพี่อาเกิดดีอเมริกาตัวนั่นลงมาเรียนมาหนีจุดตัวพี่อาพี่เดียร์รู้จังสังกับพี่เลยคนนั้นจะรับตัวเลยงานที่เสียมาพี่เดียร์ตัวอยู่มั่วบุพี่อาเกิดอเมริกาเนี่ยจะรู้กันเลยยูทูบเรามาสมานี่แม่พี่อาโมบุลาบาร์พี่อาเสียงยาวเราเมียนตัวเลยพี่อาโมบุเลยเสียมาพี่อเมริกาตัวที่มั่วรอดาเราทั้งมาบ่มั่วดาเราดาเบ่แต่แม้จะเชื่อรู้รอดาทั้งนี้เลยพี่อาโมบุเลยทูตู่เฮาลีอัตตีงาเสียมาพี่เอาเย่งาพันเส้นเอาไว้ยี่นี่พี่เสียเล
ဆိုရင်နဲ့သိချတယ်เนาะသူဖန်ဆင်းလာတဲ့ဝိညာဉ်တွေဒီပျက်စီးခြင်းနဲ့မှလမ်းဆုံးမှုကြောင့်ဖြစ်နေတယ်ဒီမိတ်ဆွေရဲ့အားနည်းချက်မိတ်ဆွေရဲ့အပြစ်မိတ်ဆွေရဲ့ချွတ်တဲ့အခြင်းမိတ်ဆွေရဲ့ဒုစရိုက်အလုံးကိုဖခင်ကသိတယ်မိတ်ဆွေလည်းသိတဲ့ခါမှာပြေးသွားဖို့မဟုတ်ဘူးဖခင်စီကိုပြန်လာဖို့ဖြစ်ပါတယ်ဖခင်သခင်ဒီအားလုံးကို restore ပြန်လဲပြီးတော့မှအကောင်းပဂတိပြန်လဲရှိစေဖို့အတွက်လှုပ်ပေးခြင်းတော့ဖခင်ဖြစ်တယ်ဖခင်ကပြုတ်ပြင်ပေးခြင်းတော့ဖခင်ဖြစ်တယ်ဆက်ပြီးတော့မှစံစာကိုဖတ်မယ်ခန်းငယ်ဆက်ခွန်ကနေ19ကိုကျွန်တော်ဖတ်ချင်ပါတယ်သူ၏လောဘလွန်ကျူးခြင်းအပြစ်ကြောင့်ငါသည်အမျက်ထွက်၍တန်ခတ်လေ၏အမျက်ထွက်၍မျက်နာကိုလွှဲလေ၏သူသည်လည်းမိမိအလိုရှိရာလမ်းသို့လွဲသွားလေ၏သူ၏အကျင့်တလေတို့ကိုငါမြင်ပြီသူ၏အနာပျောက်စေ၍လမ်းပြအုံးမည်သူကို၎င်းသူနှင့်အတူညှိုးငယ်သောသူတို့ကို၎င်းချမ်းသာပေးအုံးမည်ငါသည်နှုတ်ခမ်းသည်ကိုဖန်ဆင်းဝေသောသူတို့၌၎င်းနှီးသောသူတို့၌၎င်းညီသက်ချင်းဖြစ်စေညီသက်ချင်းဖြစ်စေသူ၏အနာကိုငါပျောက်စီမှုထားတော်ဖျားမိန်တော်မူ၏ဖယားသခင်သည်ကျွန်တော်တို့ရဲ့မာယွန်သောခြေလန်းတလန်းစီတိုင်းကိုမြင်သောဖယားဖြစ်ပါれအာနေ၍ခဏခဏမကြာခဏခြေခောက်လဲတက်သောသူတွေရဲ့ခြေလဲခြင်းကိုမြင်သောဖယားဖြစ်ပါれကျွန်တော်လူတွေကတော့လေတစ်ခေါက်မှားပြီးလို့ရှင်တော့တတလုံးမှတ်သွားတယ်ကျွန်တော်အတိတ်မှာမှားသွားတဲ့ကိစ္စတခုနဲ့လူတွေကပြန်ပြန်လက်ညှိုးထိုးဖို့တော့ဝင်မလေးဘူးเนาะသူတို့ကိုယ်တိုင်ကမှားတတ်တော့တဲ့ပုဂ္ဂိုလ်တွေလိုမျိုးသူများကိုလက်ညှိုးထိုးချင်ကြတယ်။ဒါဘုရားသခင်အဲ့လိုမဟုတ်ပါဘူး။မိတ်ဆွေမှားသွားတဲ့ခြေလမ်းတိုင်းကိုဘုရားကမြင်တယ်တဲ့။သိတယ်တဲ့။မိတ်ဆွေမှားသွားတဲ့အခါမှာမိတ်ဆွေနဲ့ပါသွားတဲ့အပေါင်းအပါတွေကိုလည်းဘုရားကသိတယ်လို့ကျမ်းစာကပြောတယ်။ဒါမှမဟုတ်ဆက်ပြောလဲဆိုလို့ရှိရင်တရင်ကောင်းရှိပါတယ်เนาะ။ခန်းငယ်ဆက်ရှိဆက်ကိုကျွန်တော်ဖတ်ချင်တယ်သူဤအကျင့်တလေးတို့ကိုငါမြင်တယ်ဘုရားကမြင်တယ်တဲ့နော်ပြီးတော့မှဆက်ပြောတယ်သူကိုအနာပြောက်စေ၍လမ်းပြအုံးမည်မိတ်ဆွေနာကျင်ခံစားခဲ့ရတဲ့အနာတွေကိုဘုရားကပြောက်စေမယ်ဘုရားဖြစ်တယ်သူကိုအနာပြောက်စေ၍လမ်းပြအုံးမည်သူကို၎င်းသူနှင့်အတူစိတ်ညိုးငယ်သောသူတို့ကို၎င်းချမ်းသာပေးမယ်မိတ်ဆွေနဲ့အတူမာယွန်ခြင်းထဲမှာညိုးငယ်စွာနဲ့နောင်တရမဲ့သူအားလုံးကိုဘုရားကပြန်လည်ချမ်းသာပေးလို့တော့ဘုရားဖြစ်ပါတယ်ဆက်ကူမှာဆက်ပြောတယ်ငါသည်နှုတ်ခမ်းသည်ကိုဖန်ဆင်းဝေသောသူတို့ကို၎င်းနှီးသောသူတို့ကို၎င်းငြိမ်သက်ခြင်းဖြစ်စေငြိမ်သက်ခြင်းဖြစ်စေသူအနာကိုပျောက်စေမှုထောက်ပြမိတ်တော်မူတယ်ဖခင်သခင်သည်အနာကိုပျောက်စေပြီးငြိမ်သက်ခြင်းကိုပြုလို့တော်ဖခင်ဖြစ်ပါတယ်ဒီနေ့ကျွန်တော်တတ်တာမှပြန်ဆန်းစစ်ရအောင်ဖခင်နဲ့ဝေသွားတဲ့အချိန်မှာလေကျွန်တော်ပျော်သလိုလိုခံစားပေမဲ့ပျော်ရွှင်ခြင်းအဆုံးသတ်မှာငြိမ်သက်ခြင်းမရှိဘူးအားလုံးကမှားပူးကြလိမ့်မယ်အားလုံးကကျွန်တော်ချော်လဲပူးကြလိမ့်မယ်အားလုံးကဘဝမှာမကြုံကျင်မဲနဲ့တော့မလုံချင်မဲနဲ့လုံမိတဲ့ကိစ္စလေးတွေရှိပါလိမ့်မယ်။သို့ပင်တော်ညာလည်းဖခင်ကပြောတယ်။အဲ့ဒီအနာတွေကိုကျမ်းမာစေမယ်။ငြိမ်သက်ခြင်းကိုငါပေးမယ်။ငြိမ်သက်ခြင်းကိုငါပေးမယ်။
မိတ်ဆွေကျွန်တော်အသက်တာမှာလေမာယွန်မှုတွေပြူနေတဲ့ခါမှာပျော်သလိုလိုရှိပေမဲ့လည်းမာယွန်ခြင်းတွေထဲမှာကျွန်တော်တကယ်တော့လည်းစိတ်နှလုံးမညီမသက်ဖြစ်ရတယ်ဗျဘသူတွေကငါ့ကိုဘာပြောလာမလဲဘသူတွေကငါရဲ့မာယွန်ခြင်းကိုမြင်ပြီးမှလည်းလွတ်ထူးမယ်ဆိုပြီးတော့မှအမြဲတမ်းစိုးရိမ်နေရတယ်ဒါပေမဲ့ကျမ်းစာတော်မြတ်ကပြောတယ်ဖျားသခင်သည်အဲ့ဒီအနာငြိမ်သက်ခြင်းမရှိနှလုံးသားရဲ့အနာတွေကိုငြိမ်းစေပြီးတော့မှငြိမ်သက်ခြင်းကိုပေးမယ်လို့ကျမ်းစာတော်မြတ်ကကျွန်တော်ကတိပေးပါတယ်ဤသီလာလူမျိုးတွေအတွက်ဖျားကတိထားတယ်ကျွန်တော်တို့အတွက်လည်းဖျားသခင်ကတိထားလို့မို့တော့ဖျားဖြစ်ပါတယ်နောက်ဆုံး2021ကတော့အဲလိုဖျားသခင်လမ်းပြနေပါတဲ့နဲ့ပြုပြင်ပြောင်းလဲဖို့အတွက်စံနာမရှိသောသူတွေကတော့ငြိမ်သက်ခြင်းတွေသူတို့နဲ့မဆိုင်လို့ကျမ်းစာကပြောပါတယ်ဆိုတော့ဒီကျွန်တော်ရွေးချယ်မယ့်အရာကဖျားပေးတဲ့ငြိမ်သက်ခြင်းကိုရွေးချယ်မလားဒါမှမဟုတ်ကိုယ့်ဘာသာကိုယ်ကိုရှောက်နေတဲ့လမ်းထဲမှာဆက်လျှောက်ပြီးတော့မှဖျားပေးတဲ့ငြိမ်သက်ခြင်းမပါဘဲနဲ့ဘဝကိုအဆုံးသတ်မလားကျွန်တော်တို့ရဲ့ရွေးချယ်မှုဖြစ်ပါတယ်နောက်ဆုံးတော့ကျမ်းစာကိုဖတ်ကြတယ်140ကောင်းမြတ်သောဆန္ဒပိုင်ငယ်ရှင်းတဲ့ကိုဖြစ်တယ်။ထာဝရဘုရားသည်ယေရှုပြတဲ့တော်သဘောသနာဆုံးမတဲ့သဘောနှင့်ပြည့်စုံ၍ခန္တီတော်နှင့်ယူနာတော်သည်အလွန်ကျွယ်ဝပါ၏။ထာဝရဘုရားသည်ခသိန်းသောသူတို့အားယေရှုပြုခြင်းသောသဘောရှိ၍ဖန်ဆင်းတော်မူသောအမြတ်သောသူတို့ကိုသနာဆုံးမတော်မူ၏။ဘုရားကသနာဆုံးမတဲ့ခန္တီတော်ကကျွယ်ဝတဲ့ဘုရားဖြစ်ပါတယ်။စိတ်ရှိသီးခံစွာကျွန်တော်တို့ကိုစောင့်နေတော်ဘုရားဖြစ်ပါတယ်။မိတ်ဆွေဘလောက်မားခဲ့သလဲဘလောက်ထိစိတ်တက်ကိုအောက်ဆုံးလိုက်ကြခဲ့တယ်ဗျာသခင်ကြီးကျွန်တော်တို့ကိုတနာဆုံးမခြင်းနဲ့ပြန်လဲဆွဲထုတ်မယ်ဘုရားဖြစ်ပါတယ်ကျွန်တော်တို့အားနေခြင်းတွေကိုနားလဲပေးပြီးတော့မှပြန်လဲပြီးတော့မှ restore ပြန်လဲပြီးတော့မှဖြည့်ဆွတ်ပေးမယ်ပြန်လဲတင့်မဲ့ပြီးလို့တော့ဘုရားဖြစ်ကြောင်းကိုနှုတ်ပေါ်တော်ပြည့်ကျွန်တော်ခေါင်းအားပေးခြင်းပါတယ်ကုံလွန်ခဲ့တဲ့အချိန်ကာလမှာကုံလွန်ခဲ့တဲ့နေ့ရက်ကာလအချိန်တိုင်းတွေမှာကျွန်တော်တို့ခြေလမ်းတွေမှာချော်လဲခဲ့ရရှိမယ်မာယွန်ခဲ့ရရှိမယ်နော်မလုတ်ခြင်းမကင်ခြင်းပဲနဲ့တော်သွေးဆောင်မှုထဲမှာဘုံဘုံကျသွားတဲ့အခြေအနေတွေရှိကောင်းရှိပါလိမ့်မယ်။ဒါမှမဟုတ်တင်းကောင်းရှိပါတယ်။ဘုရားသခင်ကြီးကျွန်တော်တို့ကိုပြန်လဲတက်မှတ်ပြီးတော့မှအသစ်တိုင်းပြန်လဲဖြည့်ဆွမ်းပေးလို့တော့ဘုရားဖြစ်ပါတယ်။ဟေရှာ59ထဲမှာပါတဲ့အတိုင်းပဲကျွန်တော်တို့ရွေးချယ်မှုတွေမှားခဲ့ပါလိမ့်မယ်။ကျွန်တော်ဦးစားပေးမှုတွေမှားခဲ့ပါလိမ့်မယ်။ကျွန်တော်တို့ရဲ့နော်ဟိုပျော်မွေ့ခြင်းတွေမှားခဲ့ပါလိမ့်မယ်။ဒါမှမဟုတ်လည်းဘုရားသခင်ကြီးကျွန်တော်တို့ပြန်လာမယ့်လမ်းကိုစောင့်ပြီးတော့မှလမ်းကိုပြင်ဆင်ပေးထားတော့ဘုရားဖြစ်ပါတယ်။ကျွန်တော်အပြန်လမ်းမှာမြေဖို့ပြီးတော့မှလမ်းကိုပြင်ဆင်ပေးထားသောဘုရားသည်ကျွန်တော်တို့ကိုချစ်တော်ဘုရားဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်အသက်တာမှာဘုရားဘက်ကိုပြန်လှည့်လာရအောင်။ဘုရားသခင်ကြီးသက်ခြင်းနဲ့အနာကိုငြိမ်းစေသောဘုရားဖြစ်တဲ့အတိုင်းပဲကျွန်တော်တို့ဘဝတွေကိုဘုရားသခင်ကြီးအနာကမှာตาရလှပသောဘဝဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုငြိမ်သက်ခြင်းနဲ့ပြည့်ဝသောမိသားစုငြိမ်သက်ခြင်းနဲ့ပြည့်ဝသောအသင်းတော်ငြိမ်သက်ခြင်းနဲ့ပြည့်ဝသောအသက်တာအားဖြင့်ရှောင်းလန်းတော်သူတွေဖြစ်ဖို့အတွက်ဘုရားတင်လို့ရှိပါတယ်။အရောက်ရှိတဲ့တတ္တမှာဘုရားတော်ကိုစင်ချင်းနားတော်ဘုရားရှင်ဘုရားသခင်ပါဝင်ပြီ။